Indonesian နဲ in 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 all, s <S ့ပွဲစဉ်မှာရလတ်ကောင်းဖို့မျှော်လင့်နေတဲ့မြန်မာအသင်းရဲ့နီးပြကျုပ်မိုက်ကယ်ချန်းကိုတင်ဆက်ပေးကြပါမယ်။ဖွင့်ပွဲစဉ်မှာတီမောအသင်းကိုခရက်ခက်ခက်အနိုင်ယူပြီးနိုင်ပွဲရရှိထားတဲ့မြန်မာအသင်းဟာသူတို့ရဲ့ဒုတိယပွဲစဉ်ဖြစ်ရှင်ပြိုင်ကစားရမယ့် Indonesian နဲ့ပွဲစဉ်မှာရလတ်ကောင်းတွေရယူနိုင်ဖို့နီးပြကျုပ်မိုက်ကယ်ကတော့မျှော်လင့်နေပါတယ်။တီမောအသင်းကိုအနိုင်ရရှိတဲ့ပွဲစဉ်အပြီးမှာကျင်းပပြီးလုပ်ခဲ့တဲ့ပွဲပြီးသတင်းစာရှင်းလင်းပွဲမှာမြန်မာအသင်းရဲ့နီးပြကျုပ်မိုက်ကယ်ကတော့တီမောနဲ့ပွဲကစားပြီး တရပြည်အနောက်ယူရာမှာမဟုတ်အင်ဒိုနီးရှားနဲ့ပွဲတော်တေချာပြင်ဆင်သွားပါမယ်။အင်ဒိုနီးရှားဘွဲကအကြီးကြီးတဲ့ပွဲစဉ်ဆိုပေမဲ့အောက်စုပွဲစဉ်တိုင်းကတော့မြမအတင်းတအကြီးပါတဲ့ပွဲစဉ်တွေပါ။ Ancient Cambodia, Philippines, Indonesia စတဲ့မတူညီတဲ့အသင်းတွေကိုချင်းကက်တဲ့နေရာမှာကျွန်တော်တို့အနေနဲ့မတူညီတဲ့ညီပြဟာအသီးသီးကိုချမ်းမှတ်သွားမှာပါလို့မီဒီယာတွေကိုဖြစ်ကြားခဲ့ပါတယ်။ မြန်မာအသင်းနဲ့ရှင်ပြိုင်ကစားမယ့်အင်ဒိုနီးရှားအသင်းအားအဖွင့်ပွဲစဉ်ဖြစ်ဖိလစ်ပိုင်အသင်းကိုဂိုးပြတ်အနိုင်ရှိအောင်စွန့်စားထားနိုင်တယ်လို့အင်ဒိုနီးရှားအသင်းမှလည်း UNESCO ကမ္ဘာဖလားပြိုင်ပွဲနဲ့လွဲချော်ခဲ့ရတဲ့ကစားသမားကောင်းတွေအများစုကိုပန်ဆိုင်ထားတာကြောင့်မြန်မာအသင်းထွက်ခတ်ခဲ့တဲ့စိန်ခေါ်မှုတစ်ခုကိုရင်ဆိုင်ရတော့မှာဖြစ်ပါတယ်။မြန်မာအသင်းရဲ့နည်းပြချုပ်မိုက်ကယ်ကတော့အင်ဒိုနီးရှားဘောလုံးရဲ့ဘဝမှာကျွမ်းလည်ပကဲမှုတဲ့နည်းပြတစ်ယောက်ဖြစ်တဲ့အတွက်မြန်မာအသင်းနဲ့ရှင်ပြိုင်ကစားမယ့်အင်ဒိုနီးရှားအသင်းနဲ့ပတ်သက်ပြီးအင်ဒိုနီးရှားမှာကျွန်တော်နည်းပြလုခဲ့ဖို့တဲ့အတွေ့အကြုံရ အင်ဒိုလိဂ်တကယ်ကိုကစားသမားကောင်းတွေထွက်ပေါ်တဲ့ပြိုင်စမ်းမှုပြင်းထန်တဲ့ลีกတစ်ခုပါမြန်မာลีกနဲ့တောင်အခြေအနေမကြည့်ပါဘူးလို့မှတ်ချက်ပေးပါတယ်လက်ရှိမြန်မာအသင်းမှာစီကိန်တွဲကျုံရှိတဲ့ကစားသမား3ဦးသားပါရှိပါတယ်ကြံကစားသမားတွေကယူဆက်9ကစားသမားအရေတွေပါဝင်နေပြီးအတွဲကျုံအဖြစ်နုနယ်သေးပါတယ်အင်ဒိုနီးယားဘောွဲအတွက်ရန်လကောင်းတွေရရှိဖို့ပြင်ဆင်သွားပါမယ်လို့နီးပြချုံမိုင်ကေကမီဒီယာတွေကိုဖြစ်ကြားခဲ့ပါတယ် မြန်မာလေယာဉ်နဲ့မှာရှင်းပိုင်ကစားချက်မှမြန်မာအသင်းနဲ့အင်ဒိုနီးရှားအသင်းတို့ရဲ့နောက်ဆုံးတွေ့ဆုံမှုဟာ2019ခုနှစ်စီးကိန်းပြိုင်ပွဲမှာဖြစ်ပြီးတော့အဲ့ဒီပြိုင်ပွဲတုန်းကအင်ဒိုနီးရှားအသင်းက၄-၂နဲ့အနိုင်ရရှိထားတာကြောင့်အခုပြိုင်ပွဲမှာမြန်မာအသင်းအနေနဲ့ဘလို့ရလက်ထွက်ပေါ်လာအောင်စွမ်းဆောင်မလဲဆိုတာကတော့စိတ်ဝင်စားပွဲကောင်းလာပါတယ်။အခုတင်ဆက်ပေးခဲ့တာကတော့အင်ဒိုနီးရှားနဲ့ပွဲမှာရလက်ကောင်းတွေရယူဖို့မျှော်လင့်နေတဲ့မြန်မာအသင်းရဲ့နည်းပြချုပ်မိုက်ကယ်ချောင်းကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်။ tissue abri တို့အားလုံးကိုခြေစွတ်တင်ပါတယ်။